မောင်ရီတင်းညာတွင်မှာကိုရင်းအလွမ်းပြေတချင်းလေးတစ်ပုတ်လောက်စုပြပါလား။အော်ကြည်နားထောင်ရင်စုပြမှာပေါ့။ဘာတချင်းစုပြမှာလဲ။ဟိုပါလေမောင်တို့ချယ်ရီမြေတချင်းလေ။အော်လူစမောင်ကာရိုကီဖွင့်နေမယ်လေ။ကာရိုကီမလို့ချက်ဘူးမအောင်တန်ဆစ်ဆစ်တင်တယ်ပဲ။အမောင်စုမှာပါပဲကာရိုကီရဲ့လည်းမောင်စုမှာပဲ။ဟွန်းဒီတိုင်းဆို။အော်ကီတာဒီဆိုပါမလား။ဟာ။အေးအေးဆိုပါကွာ။အေးအေးစုပြမယ်စုပြမယ်။Oh,
Some of you say